လုံးမလုံးရာသီရာသီဥတုကိုကြည့်ဆိုင်နေကြတာဒီမှာမုန်တိုင်းမိုးတက်နေတယ်မုန်တိုင်းဖုန်တိုင်းလာတော့မှဟုတ်ပါဆရာတိုက်ဟိုကဝမင်းမင်းမင်းဟိုကစင်းနေစကွန်ရံဝရိုက်ပြီးသားဟုတ်ကဲ့ဆရာရံဝရိုက်ပြီးတော့မင်းမင်းကစိတ်ကူးလေးရှင်လိုက်တာအဲ့ဒါခိုင်းကျိုးရောက်လာတယ်မင်းနာတယ်ဒီမှာဟုတ်တယ်မင်းဟိုမင်းအဲ့ဒါမရောဘူးမင်းတက်တယ်မရောဘူးချွတ်လေအပေါ်ကမင်းကတော်တာကျိုးပုံကလူကျိုးပုံကဆင်းရဲဟုတ်ကဲ့သူစိတ်ကူးလေးမှာမင်းနဲ့ဆက်ရရဲ့ဒါချွတ်အပေါ်ပေါ်ချွတ်ဟိုင်းပြောတော့လေဟိုင်းကျိုးမှာရိုက်တယ်ဟိုမှာလေတဲ့မိုးတွေကလည်းလာနေပြီဆရာဒီအဲ့ဒါမှာသူချမ်းတာလည်းမှာเออขะไรจုံนี่พี่ดิไอ้นี่มาชั่วมั้ยอ่ะชั่วไม่อยากซ้อมงาเฉยๆ तू อ่ะไอ้มันแท้มา तू อ่ะชั่วนี่อนุราณีอย่างขันไว้หรอกเมียไม่อยากกูมีหน้าแหละจี้บ่าวอจ้อยติช้องติช้องทิ้งย่างหลอกสิอจ้อตาจี้ล่ะบ่าตาผิดเลยโหตาผิดเลยอจ้อไปจี้บ่าวมินมี่ชั่วมินหน้าบ่บ่บ่จินเนาะบ่ชั่วเลยชั่วเลยชั่วมินหน้าบ่าเลยติเลยโหจ้องมาเลยบ่าเลยโจเล่เนเน่จี้โหลติขันมาမျိုးတိကညံပကြရင်ပြလူဝတော်ဘောင်းဝင်တော့ဘောင်းဝင်လုပ်ပေးလိုက်နော်ကျွန်တော်ဘောင်းဝင်ပြန်တော့လေဆရာမင်းလေးလေးတရားတားတိုက်ဟုတ်မှန်းနော်မရလေးချာချာချာကဲဆရာဘောင်းဆရာမင်းသားစိတ်မပါနဲ့ဘူးတင်တယ်ဖြစ်ပါမှာပါနဲ့ဘူးဒါပေမဲ့အတူလုပ်လိုက်ပါဆရာနာမည်ကြီးတဲ့မင်းသားတွေနဲ့ထိုးတင်ပြီးနာမည်ကြီးတဲ့မင်းသမီးတွေနဲ့ညက်တင်အဲ့မင်းသားတတ်ပါသေးတယ်တက်ညက်တာတင်လိုက်ပါတော့ဟုတ်ပြီကဲဆရာမင်းသားကြီးကိုပေါ်တော့မှာကပစိုးချိုးဆိုးတော့ဝင်ဟာချမ်းတယ်ဆရာမင်းမဟုတ်ဘူးဘာမလို့မင်းသားမင်းဆက်ကခင်ဗျာမင်းထုတ်ဘူးလင်းလာမြလင်းလာမြလူလူတိပြီးသားရံဝရိုက်ပြီးသားရံဝရိုက်ပြီးအဆောက်ရိုက်တာဟုတ်ကဲ့မင်းမြစက္ကဆိုရှင်မင်းသမီးကနေပြီးတော့စက္ကဆိုရှင်အကလေးနဲ့ဟောကျွန်တော်စက္ကဆိုရှင်အကလေးနဲ့ကျွန်တော်ကောင်မလေးကကြည်နူးမှုလေးသူရံမစက္ကူရင်လိုက်တာကျွန်တော်အကလေးနဲ့အကလေးနဲ့ဟောစက္ကဆိုတင်မနော်ကျွန်တော်ကပြေးပြီးတော့စာလုံးကိုမွေးရှင်းပြီးတော့စာလုံးကိုရှင်းမွေးရှင်းမင်းသမီးကလည်းအကလေးနဲ့ရိုက်မယ်မင်းသမီးချစ်တဲ့စာလုံးရောက်လောလောကူရှာနေနေလေကွာ။ဟုတ်ဆရာ။တော်တော်ကဲကောင်မအစနေစနေပေါ်ပါ။ကဲကောင်။ရမ်းကြ။ချော်ဒီရဲ့ဒီဘက်ကသွား။ကင်မရာချော်ဒီဘက်ကသွား။ဟောလေဟောလေ။ဟောလေဟောလေ။ရှာမီလာလာ။ဟောလာလာလေ။ကြိတ်ကြိတ်ကြိတ်။ရုတ်တင်လိုက်ဒီမှာအပြားကြီးဆွဲလိုက်ဟောရရရ။ဟောကောင်။ဟောကောင်။ဆရာဟုတ်အကာလေးနဲ့ဟုတ်အကာလေးနဲ့ဆက်ကားဆိုရင်အကာလေးနဲ့ဆက်ကားလေး။ကျွန်တော်တော့သားကျွန်တော်မဟုတ်မလဲတော့။တိဟောမင်းတိပါလေ။ဒါပေမဲ့တော့ဝင်းနဲ့လဲသွားမယ်။ဟုတ်ကောင်။ဟောရင်ကောင်နော်။ဟုတ်ပြီဒီတော့ပြန်ထုတ်ပြန်လိုက်ဟောငါမင်းနားထောက်ထောက်တော့ဟုတ်ပြန်ဆက်ဆက်တော့လို့ဆရာဟိုလိုင်းတင်လိုင်းတင်ညို့နေသလားလူဟောလိုင်းတင်ညို့နေမင်းဘယ်တော့လက်မင်းဘယ်တော့တက်လဲမင်းကျတော့ရုပ်ရှင်လာလေးရဲ့ပဲရှိသေးတယ်ဟုတ်လိုင်းတင်ညို့လာမင်းဘယ်တော့တက်လဲဟုတ်ကမ်းကျင်ဆိုတာဒီတိုင်းပဲဟုတ်ကောပြောလိုက်လိုင်းတင်မင်းဆက်ခင်းกว่าဟုတ်ကောလိုင်းတင်ဘောကလေးခရရဖြစ်တာဒါတော့ခံမှာလေးသားနေမိုက်ထက်ပါနေမယ်ဆရာရဲ့ဟောမင်းရဲ့ကိုလေးသားပါမင်းတိတ်တယ်အပြည့်စားပြီးလိုက်မမမမဆက်ဆက်ကြည့်ကြလိုက်ကြောင်းကောင်မမမင်းတော့တက်နေလားဟုတ်ပါဘူးဟုတ်ရှင်တော့ကရတော့လေးရရှိသေးတယ်ဟုတ်တော့တော့ရွှေကိုခွန်ခွန်မကျူးနဲ့ဟာနွားရှိမှာပါဟာဒါနွားလားကျိုးကြီးလေကျိုးထွက်နေတယ်ကျွန်တော်ကကောင်ပြောပြတယ်အားလုံးကင်မရာ ready ရောက်ပါပြီညရအောင်ပေးဟောထွက်ထွက်လေးရောက်ထွက်လေးရောက်ရောက်ကတော့လည်းပြောလာပါမင်းပြောလာမှာဘူးမင်းလားမင်းပပနေနေရွှေတဲ့ငါပြောမှာမင်းရွှေရှင်တော့ကလေးရက်ကရှိသေးတယ်နော်ဟုတ်ရှင်မင်းချင်းရွှေကြိုးကြီးလို့သိခံနေတာဆရာမင်းရှူးသွားပေါက်လာမပေါက်တော့ဘူးပေါက်ပေါက်လိုက်နေလိုက်ပေါက်ပေါက်ပေါက်လိုက်လာမယ်ဒီမှာလဲဟုတ်ဟုတ်ဟုတ်လဲလဲဆလိုးကြီးပါကျွန်တော်လိုက်ကြတော့မလေးရတော့ဘူးဟောတော်သားတုံးဆုပ်နော်အောင်ကြမ်းမြက်ပေါက်ဝါကြလိုက်တာစက်တော့ကြလိုက်တာအဲ့ဒါဟုတ်ပြီတော့ခေါ်လိုက်ဆရာမင်းရောအမေအရင်ချားလာလေးစိတ်ပြီးလဲမှာပေါင်လေးတော့အဲ့လိုလေကိုချစ်ပြီးပါဘာအင်းကိုတော့တွေ့ရတာအဲ့လားကဲဆလုံးမေးခေါ်မယ်ဟုတ်ပဲဒီနာမည်ဘလူးလူလူလေကွာမြောက်မှာရောင်းမှာလဲရောင်းမှာလဲတူးတက်မြဲကားလက်လူလူရိုက်ရက်ကဆောက်ထုတ်ပြီးသွားပြီအဲ့တော့မီးမီးနာမသိသေးဘူးလားလူလူအဲ့ဒီတော့တော့မှတ်တာလေတော့တော့မင်းအဲ့တော့တော့လီနေကိုခေါ်လိုက်လူလူမင်းဥစ္စာရောက်ခေါ်လို့မင်းလူလူဘောချက်ခေါ်လူလူအဲ့ဒါလူလူဟုတ်ကြရရရရငါကစားခဲ့ကဲခါချာခါခေါ်ပေးပါစေ5 4 3 2 1 go action ခင်ဗျာ action action ဆိုတော့လေ action နားမလဲ action ဆိုရင် acting လုပ်လိုက် action ဆိုရင် acting လုပ်ဆိုရာဘာဘာဘာနေနေတယ်ဆရာထိုင်လိုက်ဟောမလို့တယ်မလို့တယ်မြန်လေအောင်တော့ကိုဖွင့်လာပါကျွန်တော်ဘောတော့ပုံပြရည်ဒါနေပြီဒါနေပြီတော့ရှင်ဆိုရင် I can blow like that God so yeah ဒါပဲမှတ်ထား5 4 3 2 1 go action